ခုတင်ဆက်ပေးမယ့်သတင်းကတော့မနေ့ကညစင်တိုင်းဝင်းကျင်ကကွန်တိန်နာယာဉ်တစ်စီးတိမ်မှောက်မှုဖြစ်ပွားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဩဂတ်လ20ရက်နေ့မနေ့ကညစင်တိုင်းဝင်းကျင်မှာမြို့ရဲဘက်ကနေကန်နာလန့်တဲ့အတိုင်းကြီးမြင့်နိုင်ဘက်ကိုမောင်းနှင်လာတဲ့ကွန်တိန်နာယာဉ်တစ်စီးတိမ်မှောက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိမ်မှောက်မှုကြောင့်ကန်နာလ
ဒီကိစ္စကိုတော့ထပ်ပြေးသွားပြီးအဆိုပါရင်မောင်းကိုအမှုဖွင့်သွားမှာဖြစ်တယ်လို့စိတ်ကမ်းမြို့နယ်ရဲဦးထွန်းလောင်းအောင်ကပြောကြားခဲ့ပါတယ်ရှင်။